motor စစ်မယ်ပေါ့နော် motor စစ်မယ်ဆိုရင် off auto 1 2 38 cloud စမ်းကြည့်အောင်တဲ့ဒါ 3 wiper motor ပေါ့ဒါကြတော့ 2 okay ဒါကြတော့ auto ဒါ auto ဒါတော့ off ပေါ့နော်ပိတ်တာပေါ့ဒါဆိုရင် wiper motor ကိုချက်ပြီးမယ် wiper motor ကိုမှတ်မယ်ပေါ့နော်3 ဆိုရင် and 3 2 and 2 ME okay ဒါတော့ခွင့်ရပြီဒါဆိုခွန်တိုင်ဆက်ဟုတ် okay ဟောလိုက်တော့ဒါဆိုရင်ဟောနော်ဒါကြတော့ဟွန်ဖြစ်သွားပြီဒါ wiper cloud လေးစမ်းပုံလေးမှတ်ပုံလေးပြပေးတော့နောက်ပြန်ပြမယ်